နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာဇူလိုင်လ16ရက်နေ့ကကောမူးမြို့နယ်ပင်းနေကုန်းကျေးရွာအုပ်စုစင်ချန်ကျေးရွာအောင်စဘူပရိယတ်တီကျောင်းတိုက်စီရော်ဗဒနာကေတုမာလာကိုတွားရောက်ဖူးမြော်ပြီးဝါဆိုသင်ငယ်နဲ့လူဝဲပစ္စည်းတွေကိုစက္ကပ်လှူဒန်းခဲ့ပါတယ်အဲ့ဒီနောက်ဒေါက်ဆန်းစုကြည်ဟာရွှေတောင်ဖောင်ဒေးရှင်းကအောင်စဘူဖုံးတော်ကြီးတင်ပညာရေးကျောင်းဝင်းအတွင်းမှာတိစောက်လှူဒန်းတဲ့အောင်စဘူလူငယ်ဖွံ့ဖြိုးရေးပရဟိတကီဟာဖုံးတော်ကြီးတဲ့ပညာရေးကျောင်း RC နှစ်ထပ်ကျောင်းဆောင်တဲ့လွှဲပြောင်းပေးရပွဲတို့တက်ရောက်ချီးမြှင့်ခဲ့ပါရယ်အခမ်းအနားမှာနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကကျောင်းဆောင်တဲ့ကပီးမော်ကုန်းကိုအမွှေးနှံသာရင်းနဲ့ပတ်ဖြန်းပေးပြီးစာသင်ခန်းတွေအတွင်လိုက်လံကြည့်ရှုခဲ့ပါရယ်အဲဒီနောက်ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကနှုတ်ခွန်းဆက်စကားပြောကြားပြီးပညာရေးဝန်ကြီးဌာနရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်လို့ရှင်းလင်းပြောကြားခဲ့ပါရယ်ဆက်လက်ပြီးရွှေတောင်ဖောင်ဒေးရှင်းနိုင်ငံကဦးဝိုက်ထွန်းကကျောင်းဆောင်တဲ့လူရန်ရတာနဲ့ဆက်လင်းပြီးရှင်းလင်းပြောကြကဖောင်ဒေးရှင်းဥက္ကဋ္ဌဦးရင်းမြင့်ကကျောင်းဆောင်တဲ့ပတ်သက်တဲ့စာရွက်စာရမ်းတွေကိုအောင်စဘူလူငယ်ဖွံ့ဖြိုးရေးပရဟိတဂေဟာရဲ့ဂေဟာမှုဦးမင်းသိန်းထံလွှဲပြောင်းပေးရခဲ့တယ်လို့သိရပါဗျ။အဲဒီနောက်ပြည်သူ့ဝန်ကြီးဒေါက်တာမျိုးသိန်းကြီးထံပြည်ရင်းပြည်ပအလှူရှင်တွေကတန်စင်ကန်ကွန်ပျူတာစပွဲစာရေးထိုင်ကုန်ကျောင်းအားကစားခွင့်ရေးစင်အဆောက်အဦကျောင်းသားကျောင်းသူတွေအတွက်ဗလာဆောင်တဲ့ရေးသံမှုတွေကျောင်းသုံးပရိဘောဂရီနဲ့ပတ်သက်တာတွေကိုပေးအပ်လှူဒန်းခဲ့ပါရယ်အဆိုပါကျောင်းဆောင်တင်မှာ RC နှစ်ထပ်ကျောင်းဆောင်တဲ့ဖြစ်ပြီးစာသင်ခန်း၈ခန်းနဲ့ဖွဲ့စည်းတိစောက်ထားတယ်လို့သိရပါရယ်